အားလုံးမင်္ဂလာပါ Kelly Paw တို့ YouTube Channel ကနေတင်တို့ကိုຫນွေထွေးစွာကြိုဆိုပါရစေ။ကျွန်တော် YouTube Channel ကြာမာရေးကန္တတ်ကနေကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာကြာမာမယ်အသက်တရားကြောရှိအောင်ဘယ်လိုနေထိုင်ရမလဲဆိုတာကျွန်တော်ပြောပြပါပြီ။အဲ့ဒါကိုကျွန်တော်အနေနဲ့ဆရာဝန်ရှစ်ပါ New Start နာမည်ပေးထားပါရစေ။ဒီနေ့မှာဆရာဝန်လေတန့်အကြောင်းဖြစ်ပါတယ်။ကျွန်တော် YouTube Channel ကို Subscribe မလုပ်သေးသလို Subscribe လုပ်ပေးဖို့ Like လုပ်ပေးဖို့ကျွန်တော်အနေနဲ့တောင်းဆိုပါတယ်။ကျေးဇူးတင်ပါတယ်။ကျွန်တော်တို့ဟာကဘာကိုပတ်ထားတဲ့လေပင်လေရအောက်မှာနေထိုင်နေတယ်ဆိုတာကိုစဉ်းစားဘူးသလား။ကျွန်တော်တို့ဟာအစာမစားဘဲရတတမပတ်အနေငယ်အသက်ရှင်နိုင်တယ်။ရေမတောက်ဘဲရအနေငယ်အသက်ရှင်နိုင်ပေမဲ့လေမရှူဘဲကျွန်တော်တို့ဘယ်လောက်ကြာကြာအသက်ရှင်နေနိုင်မလဲ။တမနစ်နမနစ်အကြာမှာတတိမိတ်မျောပြီး9မိနစ်6မိနစ်ကြာရင်တည်သွားမှာဖြစ်ပါတယ်။ကျွန်တော်တို့အသွေးတွေတန့်စင်အောင်ကြမ်းမအောင်အာယုံကြောစနစ်အလုံးလုံးအောင်ကျွန်တော်တို့အဆုတ်ထဲမှာလေပစ်ပြီးကျွန်တော်တို့စကားပြောတဲ့အခါမှာအတန်ထွက်ရှင်းနေအောင်တန့်ရှင်းသောလေများအဆက်မပြတ်ကျွန်တော်တို့ရဲ့ကိုယ်ခန္ဓာထဲကိုရှူရှက်ရန်အရေးကြီးပါတယ်ကလေးတယောက်မွေးလာတဲ့အခါမှာပထမဦးဆုံးလိုအပ်ချက်ကလေရှူဖို့ဖြစ်ပါတယ်လေဟာအသက်မွေးတဲ့ကလေးအတွက်အသက်ဖြစ်ပြီးဒီကလေးရဲ့တသက်လုံးလိုအပ်ချက်ဖြစ်ပါတယ်ဖြစ်နိုင်မယ်ဆိုရင်ကလေးတွေဟာလေကောင်းလေတန့်ထဲမှာနေ့တိုင်းပြေးလွှားဆော့ကစားဖို့လိုအပ်ပါတယ်ဒါဟာသူတို့ကိုပိုချမ်းမအောင်ပိုပျော်ရွှင်အောင်ကူညီပေးမှာဖြစ်ပါတယ်တန့်ရှင်းသောလေတန့်ဟာလူကိုအစာစားတဲ့အခါမှာကတွင်တွေ့စေပါတယ်တွေးစီစင်မှုကိုကောင်းမွန်စေပြီးတွေးကိုတန့်စင်ပေးပါတယ်ကိုယ်ခန္ဓာကိုလန်းဆန်းစေတယ်အစာချေစနစ်ကိုကူညီတယ်နေချိုက်စွာအိပ်ပျော်အောင်ကူညီပြီးဖျားတော်သူများကိုကြားမစေပါနဲ့ကျွန်တော်တို့အိမ်ကိုတန့်ရှင်းအောင်ထားပြီးလေဝင်လေထွက်ကောင်းအောင်အမြဲထားရန်လိုပါတယ်နေရောင်နဲ့လေကောင်းလေတန့်အခန်းထဲဝင်နိုင်ရန်ကလကာတွေကိုဖွင့်ထားရန်လိုပါတယ်ဤကဲ့သို့ပြုလုပ်ခြင်းဟာအခန်းထဲကိုအသက်ပေးသောအရာများဝင်ရောက်စေခြင်းဖြစ်ပါတယ်ဖြစ်နိုင်ရင်ညအိတ်တဲ့ခါမှာပဒင်းပေါက်ဖွင့်ပြီးအိတ်ပါလေကောင်းလေတန့်ဟာကျွန်တော်တို့ကိုအနာယူပြီးတက်တောင့်တက်တာအိတ်နိုင်အောင်ကူညီပါတယ်အကယ်၍အိမ်မှာလူနာတွေရှိရင်လူနာတွေဟာလေဟောင်းတွေကိုအထက်ထက်အခါခါပြန်မရှူမိအောင်အခန်းကိုအလုံးမပိတ်ပါနဲ့လေထဲမှာရှိတဲ့အောက်ဆီဂျင်ဓာတ်ဟာလူနာကိုလေမြန်စွာပျောက်ကင်းအောင်ကူညီပါလိမ့်မယ်သွေးကိုတန့်စင်အောင်လေတန့်ကလုတ်ပေးပါတယ်အဖြေအနေနဲ့ခွန်အားတိုးစေပြီးလေမြန်စွာကြားမစေပါတယ်လေကောင်းလေတန့်ဆိုတာပါလေမိနစ်အနည်းငယ်အတွင်းကိုခန္ဓာကိုခွန်အားတိုးစေပြီးစိတ်ကိုတက်တောင့်တက်တာဖြစ်စေနိုင်တဲ့လေအမျိုးအစားတွေရှိပါတယ်ဒီလိုလေအမျိုးအစားတွေကိုရေတခွန်နီးမှာတစ်တော်ထဲမှာပင်လယ်ကမ်းခြေနဲ့မိုးရွာပြီးစအချိန်တွေမှာရရှိနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ကိုစိုးရိမ်မှုတွေယူလာတယ်စိတ်တကြစေပြီးကိုကိုကိုတတ်သေးစေခြင်းနဲ့လေအမျိုးလည်းရှိပါတယ်ဒီအတွက်ကြောင့်ဒီလေနှမျိုးကဘယ်လိုกว่าလဲလေထဲမှာအပြုတ်သဘောနဲ့အပြည့်သဘောဆောင်တဲ့ molecule ရှိပြီး iron လို့ခေါ်ပါတယ်ဒီ iron တို့ဟာလက်စအသွင်းတလို့လေထဲမှာပြုတ်လို့ပြီး electron ကိုရမလားဆုံးရှုံးမလားဆိုတဲ့ဖြေကိုရရှိပါတယ်ဒီ negative iron ထဲမှာလေဟာလက်ဆက်ပြီးခြုံပုတ်တွေမှာတွေ့နိုင်တယ်မြစ်တွေမှာတွေ့နိုင်တယ်အိုင်တွေမှာတွေ့နိုင်တယ်ရေတခွင်နဲ့ပင်လယ်ကမ်းခြေမှာတွေ့ရပါတယ်အခြားတစ်ဖက်မှာ positive ion လေကိုဈေးရောင်စင်တာမှာတွေ့နိုင်တယ်လေငွဲမှာတွေ့နိုင်တယ်လေဝင်လေထွက်မကောင်းတဲ့ခန်းတွေမှာတွေ့နိုင်တယ်ကားတွေပြစ်ကျက်နေတဲ့ကားလမ်းပေါ်မှာတွေ့ရပြီးခေါင်းကိုက်ခြင်းစိုးရိမ်ခြင်းစိတ်ကြယောဂါနဲ့အိပ်မပျော်တဲ့ယောဂါတွေကိုဖြစ်စေပါတယ်ကိုယ်လက်လက်ချင်းခံလုတ်ပြီးလေကောင်းလေတန့်ကိုရဖို့အရေးကြီးပါတယ်။ကောင်းတဲ့ကိုယ်လက်လက်ချင်းခံပြုလုတ်ခြင်းဟာလေကောင်းလေတန့်ကိုပိုမိုရှူရှိုက်အောင်ပြုလုတ်ပေးပါတယ်။မအားလက်တဲ့တရက်တာခရီးမှာတစ်ပင်များရှိတဲ့နေရာတိတ်ဆိတ်တဲ့နေရာမှာလမ်းလျှောက်ပြီးအသက်ပြင်းပြင်းရှူရှိုက်ပါ။တင့်ရဲ့ရင်ပတ်ဟာမသွားပြီးတဲ့ခါမှာတင့်ရင်ပတ်ပဲမကဘဲနဲ့တင့်တရက်တာအသက်တာကိုလည်းမြင့်တင်ပေးမှာဖြစ်ပါတယ်အဆုံးတိုင်အောင်နားထောင်တော်သူများကိုကျေးဇူးတင်ပါတယ်ဒီအတွက်ကြောင့်လေကောင်းလေတက်များများရှူချင်အပြင်တင်တော့တင်နဲ့ကြားမှာပြီးအသက်တော်ရာကျော်ရှင်နိုင်ပါစေလို့ကျွန်တော်အနေနဲ့ဆုတောင်းမေတ္တာပို့ပေးပါတယ်ကျေးဇူးတင်ပါတယ်